သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်တက်ဆောလသူနဟုဘခဲနေမိဝဲခိခခိကဘဒီယတာဖစ်ဆောဥထော်ခိုတက်ကတိကွီတကောဘောသဝကလနူလဟာထော်ဂီနီလားလခဲနူကညောဒေါကလဆပကရဒူပလယကောရေတကေတဟကဝဖာကောစာတကောဘောသဝဘူးခဘလိုတန်တကေရလဟကဝတပဆတူပါဖို့တော့ပျော်တူအပဆောခိုတက်ကတိကွီသဝကလနူလဟာထော်ဂီနီလောက်ကဝကမ္လဒကစီဝဲနီလားဖဲလာဖေဝါရီနွီတော်ဟာခွန်ဆကတော့ပျော်စင်းနူလော်လဖာကောဆာရကောဘတော်ဝကပါတော့ခေါဘလိုဒီယာတဖစ်ဆဟဲကေထော်ဝလပျော်တူတော်ဟောက်ကဝတူပါဖောဘဆဟုကမ္လဒေါ်သိုလေလောအိုတဝဘူတဖာတတပလက်လက်ထော်လဝဲဘူးလဘာဂိနီလောက်ကဝကမ္လစီဝဲနီလောပခါတကတိကွီတဝကလနူလဟာထော်ဤမေဂရုဖလက်တုကတိဝဲလနီတလတိညာလောတိလောဆေပါဂိနီလောက်ကဝကမ္လဒကစီဝဲဒီနီလောကဲတော့တာဒီရတဖစ်စောဥတော်မနော်ပတပွေပါတန်တော်မီဒီပါပပီလတာဒီကကေထော်နီလောဖဲတကော်ရင်နွေနာရီနေသိုလေးကဟာတော်နေတပလေဟာတော်ပဲပါမိခဲန်ယူမဟက်ကဒါကီယာမိမိခေါ်ပြော်သူမဟက်ကီကဒါအဒူပရတိညာပါဘခါတော်တာကေရောဇာယီခဲစီကညောဒါကစောဝလခုတေဆက်လူဝဲကဲန်ယူကညောဒါကလူစပကရသကေတပပမူဘာဒါပါစာဆက်ကလိုတနေဒီဝဲပါအစိုးပျော်သူတကပါစစ်ကော်ထူတော့ပပလာဝဲတော့နော်ဒမီဒီပါနီလောခဲနူသူကေတတပဟကဝလာမီတကဘဂရူမီပိုညကိုတော်ရဖိုက်ရပူနေတက်ခလိုတာကေတော့ဝလကညဒေါကလူတထုပလက်သူမှုတို့ခဲနဲလီတော့သူခိုကော့ဆာဘီဂျီအက်ဖ်အဘဆောဝဲခဲခဲရရင်နီလောက်ကဝကမလက်စီဝဲနီလောဒီညာမကြလားဒီကချာအမားတို့ဒီသူလောက်လဲရီတကပါနေတဒီကေထော်တော်ကြီးလောတက်ကဆော့ခေါ်တထောပါပမ်နူခလနဲ့ပမေဟတိကွာရကစနိတတ်တဲပြဝဲပနိလတဘလခလောကခနိပနဟုကဘယူဟဲထောတလမြမတဲ့နေလပိုးတကပိုင်မမေ PDF နေတကပလညကိုတဝနဲ့ပျော်စုတော့ PDF ဝနိလပိုးလအဝတိဘဆဒတတ်ဒီမေကထနဲ့ပဟစီလော်တော့ပါပကလစီကအုတ်တဲ့ ठी ကလို့တဘလစီဟနေတဆဒကမကရဝီလခီလခီနူတကတဟကဝဘူးတတ်ဒီကထဝလဟကဝတူပါဖို့တော့ပြယတူ BGF အဘဆာတကောက်ခိုက်ခဲစစ်ကောခိခောက်ခိကပါတပစ်ဆဟဒူထဝဲဟိုတတ်ဒီတရကဆူထော့သေးဝဲကင်းနိလောက်ကဘောကြီးခတ်တီဝဟိတကဆော့ဖို့စီဝဲတို့တင်ညာပါနီလော